အားလုံးမင်္ဂလာပါ MTA TV နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်လာလို့ပြမှာကတော့ဒီပစ္စည်းတွေကိုစိတ်မသုံးမနဲ့ဘယ်လိုလုပ်ပြီးတော့ယူလို့ရတယ်ပေါ့နော်ဥပမာအားဖြင့်တော့ဒီဓာတ်နဲ့တန်းနဲ့ပုံစံပေါ့နော်ဒီကောင်ရယ်နောက်ပြီးအနောက်ကအရှင်းလို့ရှိရင်နိုင်ပေါ့နော်အနားကမှဘလူဘလူလိုက်လာဆိုတော့အင်းတစ်ခုကအရေးကြီးဆုံးပေါ့နော်ဂျန်နာတရားတော့ကျွန်တော်မသုံးဘူးပေါ့ Okay.အကောင့်လေးကိုဘယ်ကနေပြီးရောယူရလဲဆိုလို့ရှိရင်ဒီမှာကိုယ့်ရဲ့တိတ္တန်စီသွားပါတော့ကိုယ့်ပစ္စည်းတိုင်တိုင်းနေရတယ်အင်ဂျီတွေပေါ့ထိုင်နေရပြီးလို့ရှိရင်ဒုတိယအကြောင်းနှိပ်ပါဒုတိယအကြောင်းနှိပ်ပြီးလို့ရှိရင်ဒီမှာတွေ့တော့လားဒီအောင်ဒီကတ်လေးကိုတွေ့တော့လားဒီကတ်လေးကိုနှိပ်ပါနှိပ်လာလို့ရှိရင်ဒီလိုမျိုးပေါ်လာလိုက်မယ်ဒီပေါ်လာလို့ရှိရင်သူပြလာတာပေါ့နော်ဒါတွေဒီမှာကိုလိုချင်တဲ့ဟာကိုဝယ်လို့ရပါတော့ဒါအပေါ်ပိုင်းမှာတော့နေရပါဒီကောင်ဆိုကျွန်တော်ဝယ်လို့ရပါကျွန်တော်မဝယ်ဘူးပေါ့နော်ဒါပေမဲ့ဒီကတ်အနီကတ်လေးတွေကိုကျွန်တော်ကအဲ့ဒီဆင်းလို့ရှိရင်သုံးမဟာဒီမှာပဲကျွန်တော်ဝယ်တယ်ပေါ့နော်အကုန်ဝယ်လို့ရဒီမှာပေါ့နော်ရောက်လာပြီဒီမှာဒါက add ပေါ့နော် extra fry ပေါ့ဒီမှာပေါ့ခဏ9ခုပုံစံဆိုလို့ရှိရင်10ခုပဲအဲ့ဒီကျွန်တော်ပါကို224ခုရှိတယ်ဆယ်ခုပဲသုံးရမယ်ဆယ်ခုသုံးပြီးတော့ခုနှစ်ရက်တိတိကစားလို့ရမယ်မကုံမနဲ့မတန်ဘူးလားစိန်နဲ့ဝင်မယ်ဆိုလို့ရှိရင်မတန်ဘူးเนาะကျွန်တော်တို့နောက်ပြီးလို့ရှိရင်လူတယောက်တက်လာလို့ရှိရင်ပထမဆုံးကုလူတက်လာလို့ရှိရင်အဲဒီတွေပါလို့ရှိရင်ပစ္စည်းရတာအဲ့ဒါလည်း15ခုသုံးပြီးတော့ခုနှစ်ရက်တိတိကစားရမှာပေါ့เนาะအော်တကယ်မို့တိပိသားလို့ဆိုလို့ရှိရင်လည်းကြော်သွားလိုက်ပါเนาะဘာဖြစ်လို့လဲဆိုတော့ကျွန်တော်ယုံကြည်တယ်ပေါ့ဒီကဲကိုကူမဆက်စားတယ်ညီလေးလည်းရှိမယ်အဲကကြာလို့ရှိရင်တိတ်ပြီးနားမလည်သေးတဲ့လူလည်းရှိမှာပေါ့နော်အဲ့ဒီလူတွေအတွက်ပေါ့နော်ကျွန်တော်အခုဒီဗီဒီယိုလေးကိုလုပ်ပေးရတာပေါ့ Okay ပြောလဲစားနေကျွန်တော်ဗီဒီယိုလေးကိုလည်း like လေးချက်လောက်နှိပ်ပေးကြပါလို့ပြီးရင် subscribe လေးတွေနှိပ်တာပါအောင်နော် comment လေးတွေလည်းနှိပ်တာပြေအောင်ပေါ့နော် နောက်ပြီးလို့ရှိရင်ဒီအနီအောင်ကတ်လေးကိုဘယ်ကနေပြီးတော့ရနိုင်မလဲဆိုတာကျွန်တော်ပြပေးမယ်နော်ပြန်ထွက်ပါပြန်ထွက်ပြီးလို့ရှိရင်ဒီမှာဒီ lucky ပေါ့နော်ဒီနေရာလေးကိုဒူလန်တိပါပေါ့နော်ခေဒီတာပေါ့နော်အာပြီးလို့ရှိရင်ဒီမှာဒီအဝိုင်အောင်ကတ်လေးတွေတော့အဝိုင်အောင်ကတ်လေးတွေအဝိုင်အောင်ကတ်လေးတွေကိုများများလေးစုထားပါတက်နိုင်လို့များလေးကောင်းလေးပါပဲများလေးကောင်းလေးပါပဲနောက်ပြီးတော့များများလေးစုပြီးလို့ရှိရင်တခါလဲလာပြီးတော့ဒီမှာလာပြီးတော့မဲလက်နိုင်ပေါ့နော်အမြင်မင်းနဲ့တဲ့ခါကြာလို့ရှိရင်ကိုအင်ဂျီတွေပေါက်မယ်နော်အင်ဂျီတွေပေါက်လို့ရှိရင်အင်ဂျီတွေပေါက်မယ်ပြီးလို့ရှိရင်နောက်ထပ်တစ်ခါထပ်ပေါက်လို့ရှိရင်အေးအင်ဂျီပဲနောက်တစ်ခါအင်ဂျီဖြစ်ဖြစ်ဖက်နှက်ဖြစ်ဖြစ်ဘောင်းပြီးဖြစ်ပေါ့နော်အဲ့ဒီပစ္စည်းပဲထပ်ပေါက်လို့ရှိရင်သူကအဲ့ဒီကတ်အနီအောင်လေးဖြစ်ပြောင်းပေးလိုက်တယ်ပေါ့နော်ကတ်အနီအောင်တစ်ခုဆိုတစ်ခုနှစ်ခုဆိုနှစ်ခုအဲ့လိုမျိုးပြောင်းပေးတယ်ပေါ့နော်အဲ့ကြောင့်မလို့ဒီအဝိုင်အောင်ကတ်လေးမြများရမှဒီမဲကိုလည်းနိုင်ပေါ့နော်ကျွန်တော်အမျိုးအကြံပြုချင်တယ်ပေါ့ကျွန်တော်တို့စိတ်မတုံးရပဲနဲ့အလကားရတဲ့နီးပေါ့ဒါတော့ကျွန်တော်ကအေးတိုင်းမှာကစားရတယ်။ Okay အားလုံးကျေးဇူးများကြီးတင်ပါတယ်နော်။အခုလိုမျိုးကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတဲ့အတွက်ကြောင့်မလို့။အခုတလောကျွန်တော်ဗီဒီယိုတွေမတင်ဖြစ်ဘူးပေါ့နော်။တိတ်ဟုတ်ကဲ့ကျွန်တော်လည်းသိပါတယ်။ဘာကြောင့်မတင်ဖြစ်လဲဆိုတော့ကျွန်တော်အခုအလုပ်တစ်ခုတောင်းယူတာအတွက်ကြောင့်ပေါ့နော်။ဒီအလုပ်တစ်ခု3လအချိန်3လတိတောင်းယူတာအတွက်ကြောင့်မို့ဒီအလုပ်ကိုကျွန်တော်ပြီးလို့ရှိရင်တော့ကျွန်တော်ဗီဒီယိုလေးပြန်တင်ပေးမှာဖြစ်ပါတယ်။အခုကျွန်တော်နောက်ထပ်တလားလာပဲကြံတော့ပေါ့နော်ကျွန်တော်တာဝန်ကျရင်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ကိုကျွန်တော်ဗီဒီယိုလေးတွေကိုကြည့်ရှုပေးတဲ့ကျွန်တော်ရဲ့ညီလေးတွေကျွန်တော်တငယ်ချင်းတွေပရိသတ်တွေအားလုံးကိုလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်လို့နော်အားလုံးကိုချစ်ပါတယ်